အားလုံးပဲမင်္ဂလာနံနက်ခင်းပါယေရှုခရစ်တော်မွေးဖွားတဲ့ခရစ်စမတ်အချိန်ခါသမယဒီဇင်ဘာလမှာယခုကဲ့သို့အင်္ဂါနေ့မနေ့ကြာသပတေးနေ့မနေ့တိုင်းမှာဖျားသုံးပြုတဲ့ချစ်ခင်လေးစားရတဲ့ဆရာဆရာမများရဲ့ခရစ်စမတ်သတင်းကောင်းနှုတ်ကပတ်တော်ဝေငှခြင်းကိုကျွန်တော်တို့အသင်းတော်မိသားစုများတော်၎င်းယုံကြည်သူမိသားစုများနေရာအနှံ့ပြားမှကျွန်တော်တို့ဓမ္မမိတ်ဆွေများအားလုံးအထူးတကားမနေ့ခင်းမှာဝိညာဉ်အာဟာရကိုခံယူရတဲ့အတွက်အထူးပဲကျေးဇူးတော်ကိုချီးမွမ်းပါတယ်။ထို့အထူးပဲအစီခံကြတဲ့ဆရာဆရာမများအားလုံးကိုလည်းအထူးပဲကျေးဇူးတင်ကြောင်းပြောလိုတယ်။ပါဝင်ပြီးတော့ခွန်အားယူကြတဲ့သူရောက်စီတိုင်းကိုလည်းတကယ်ပဲကျေးဇူးတင်ပါတယ်။ဆက်လက်ပြီးတော့ကျွန်တော်တို့ဝမ်းမြောက်ဝမ်းသာစွာနှုတ်ကပတ်တော်တွေကိုမနှခင်ဘုရားပြင်ဆင်ပေးတဲ့အချိန်အတိုင်းခါသမယမှာကျွန်တော်တို့အထူးတကားပျော်ရွှင်စွာနဲ့နှုတ်ကပတ်တော်ခံယူကြဖို့ရန်အတွက်ထပ်မံပြီးတော့ဖိတ်ခေါ်ပါတယ်။ယနေ့မနေ့ဝိညာဉ်အာဟာရအစီအစဉ်မှာခရစ်စမတ်သတင်းကောင်းခေါင်းစဉ်နဲ့ကျွန်တော်တို့ကိုနှုတ်ကပတ်တော်ဝေငှမယ်ဆရာကတော့ကျွန်တော်ငယ်စဉ်ကတည်းကချစ်ခင်လေးစားရတယ်ခွန်အားရတယ်တကယ်ပဲလူမြောက်များစွာတကောင်းကြီးဖြစ်ခဲ့တဲ့ဆရာတော်ဘာဖြစ်ပါတယ်အထူးသဖြင့်ကျွန်တော်ငယ်ငယ်တုန်းကယေရှုခရစ်တော်ကိုအသက်သခင်ကယ်တင်ရှင်ဖြစ်တကယ်ပဲနှလုံးသားနဲ့ယုံကြည်ပြီးတော့မှစစ်မှန်စွာနော်မိမိကယ်တင်ရှင်ဖြစ်ယုံကြည်လက်ခံပြီးတော့မှယဉ်နေချင်းမင်္ဂလာခံယူတဲ့အခါမှာကျွန်တော်ကိုယဉ်နေချင်းမင်္ဂလာပေးခဲ့တဲ့ဆရာဖြစ်ပါတယ်ယခုကဲ့သို့ကျွန်တော်တို့တင်တော်ကဖိတ်ခေါ်တဲ့အခါမှာဘုရားကိုချီးမွေးတော်၎င်းအသင်းတော်ကိုချီးမွေးတော်၎င်းကျွန်တော်ဓမ္မမိတ်ဆွေမြောက်များစွာတကောင်းကြီးဖြစ်ဖို့ရန်အတွက်အစီခံပြီးတော့မှဝေငှပေးတဲ့ဆရာအတွက်အထူးပဲကျေးဇူးတင်ပါတယ်ဆရာနဲ့ဆရာမိသားစုပေါ်မှာတော်၎င်းမန္တလေးမှာရှိတဲ့ဆရာရဲ့အသင်းတော် ministry အားလုံးပေါ်မှာဘုရားသခင်ကောင်းကြီးပေးပါစေလို့ကျွန်တော်တို့ဒီနေရာကနေစုမုံကောင်းတောင်းပေးပါတယ်ဒီနေ့နှုတ်ကပတ်တော်ဝေငှမယ်ဆရာကတော့ Reverend Kamhau ဆရာ Kamhau ဖြစ်ပါတယ်သူဝင်ကမဲ့နှုတ်ကပတ်တော်တော်၎င်းသုံးတော်ခံမဲ့ဆရာနဲ့တန်ရှင်သောဝိညာဉ်တော်ကိုအားလုံးနှလုံးသားတကာဖွင့်ပြီးတော့မှအတူတကွာကြိုဆိုဖိတ်ခေါ်ကြပါစို့ This is the day that the Lord has made Pay out can see in any This is the day that the Lord has made ယနေ့ဒီဝမ်းမြောက်ရနေ This is the day that the Lord has made. Pay out can see in nene. Hallelujah. This is the day that the Lord has made. Jene wan miao ya ne. Shen la wan miao me. Pay out can see in nene. Shen la wan miao me. Jene wan miao ya ne.Can see you then Ho ra ba ka ra ma ra ba di si ha la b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 a Si mu so a phya shin ye na ma lo ko chi mo ba de Pi de ka ma ja ko lo khwin kha mya pye sin pe de Hallelujah worship centerပါစာဆက်ဆံပြီးကိုလေကျေးဇူးတက်ပါလေ။နှုတ်တော်တတရားတော်မြတ်ကိုခံယူကြတော့ခွတ်တော်နဲ့ချစ်တော်ညီကူမောင်မမများအားလုံးကိုလည်းထူကျေးဇူးတင်ရှိကြောင်းပြောလိုပါလေ။ယနေ့2020ပြည့်ခွတ်တော်ရဲ့မွေးနေ့မွေးလဒီဒီဇင်ဘာလအခါသမယမှာဖာဖျားရှင်ရဲ့ကယူနာအရေးရောက်ကနေအားလုံးကိုလိုက်လေစွာနှုတ်ဆက်ပါလေ။ဒီနေ့ကျွန်တော်တို့အတွက်ဖျားပြင်ဆင်ပေးတဲ့နှုတ်တော်ထွက်တရားတော်မြတ်ဒီရှင်လုကာခွင့်တစ်ခါကြည်နေအငယ်တဆယ်ဆက်တိဖြစ်ပါလေလူအပေါင်းတို့ဒီအလောဝမ်းမြောက်ဝမ်းသာစရာတည်ငူငါဒီတင်တို့အားကြားပြောရ၏ယနေ့တွင်ဒါဝိမြူ၌တခင်ခွင့်တော်သည်ဟူသောကေတင်တော်ရှင်သည်တင်တို့အဖို့လူမှာဖွားမြင်ခြင်းကိုခံတော်မူ၏ဟာလေလုယာယေရှုခရစ်တော်ဖွားမြင်ခြင်းကိုခံတော်မူခြင်းဟာလူမျိုးတမျိုးလူစုတစ်စုအတွက်မဟုတ်ပဲနဲ့လူအပေါင်းတို့အတွက်ဖြစ်တယ်။အလုံးဝမ်းမြောက်ဝမ်းသာစရာတည်င်းလေးဖြစ်တယ်။ဘာကြောင့်လဲဆိုရင်ဖြစ်တာကနေခဲ့တယ်မယ်။အနာရောဂါကနေခဲ့တယ်မယ်။စိတ်ရင်းချင်းကနေခဲ့တယ်မယ်။ယခုဘဝမှာပြည့်စုံကြွယ်ဝတော့အတ္တတာလို့ပူဆောင်ပြီးနောက်ဘဝလည်းအပင်ငယ်ကနေခဲ့ပြီးကောင်းကင်အင်းရတဲ့ဒုက္ခဘဝမှာပါစင်ရှင်နဲ့အရှင်ဘာဝရနေရမှာဖြစ်ပါလေ။ချက်တော်မိမကြီးကိုပေါ်နေပါလို့
အလုံးဝမ်းမြောက်ဝမ်းသာစရာဆိုတဲ့ခေါင်းစဉ်အောက်မှာနှုတ်ကပတ်တော်ကိုခံယူကြပါစို့ယေရှုခရစ်တော်ဟာအာပြဟမရှိမီရှိခဲ့ပြီးတော့အရှင်တပါဖြစ်တယ်ဆိုတာရှင်ကခုတ်လက်ကားကြီးရှေ့အငယ်58မှာသူကိုယ်တိုင်မိန့်တော်မူခဲ့ပါတယ်သူယေရှုခရစ်တော်ဟာအာပြဟအမျိုးတည်းကဆင်းသက်လာတဲ့အတွက်အာပြဟရဲ့အမျိုးဟာတော်ဝင်မင်းမျိုးမင်းတွေတောင်ဖြစ်လာခဲ့တယ်ချောင်းဒီပြည်ရည်စီစဉ်တဲ့နှစ်ကားတလျှောက်တွေဟာရှိသမျှတော့အပင်ဒီစိမ့်လာဆိုပြီးတကယ်လို့ယေရှုခရစ်တော်ဗျာမွေးဖွားရာလမ်းကြောင်းဖြစ်တဲ့အာဗျာရဲ့အမျိုးဟေဖြေလူမျိုးယခုအီးဒီလာလူမျိုးတွေဟာအတိညာအတဏ္ဍာန်ပဲပါနှုတ်တတိစိတ်တတိအိုးသူတို့ရဲ့လှုပ်ဆောင်မှုပိုင်ဆိုင်မှုကြွယ်ဝမှုတွေဟာဘသူနဲ့မှရှင်လို့မရအောင်အမြဲကိုရှိတလားအမြဲတာနေတဲ့လူမျိုးတွေဖြစ်တယ်ဒါကယေရှုခရစ်တော်ကြောင့်ဖြစ်ပါတယ်ဒီနေ့ဒီချိန်မှာလည်းသူယေရှုခရစ်တော်ကိုကျွန်တော်တို့ရဲ့အတ္တတည်းလို့ခေါ်ပြီးသူယေရှုခရစ်တော်ကိုကျွန်တော်တို့ရဲ့အတ္တတည်းမှာအရေးပါဆုံးသောသူတော်ဖြစ်စေခဲ့မယ်ဆိုရင်ကျွန်တော်တို့တွေလည်းတနည်းတခြားထူးခြားထူးဆန်းသောသူဖြစ်သွားပါလိမ့်မယ်။ Hallelujah praise the Lord ။အဲ့တော့ပြီးတစားခတ်ဆိုတဲ့သူတရားအာမြရဲ့မျိုးယူတော်ဝင်နေမျိုးမဲမြေစီရင်တဲ့တို့ရောက်ရှိလာတာကိုတွေ့ရပါလေ။အာဗျံကနေဆက်ဆက်ပြတော့ဆာလမွန်ရဲ့ဇနီးခင်ပွန်မိဖုရားအောင်ဖြစ်လာခဲ့တာတွေ့ရပါတယ်ဖြစ်လာပုံကဂျေရီခေါမြို့တိမ်တိုက်ပွဲအတွက်ရှိပြည်နေပြည်စူးစမ်းတဲ့ယောရှုရဲ့တပ်စုနှုတ်အဆွေဖွဲ့ပြီးတော့အတက်နဲ့ရင်ပြီးသူတို့ကိုွယ်ကာဆောင်ရွက်ခဲ့တယ်အဲ့ဒီအတွက်ကြောင့်ဂျေရီခေါမြို့တိမ်တိုက်ပွဲမှာလူများစွာတယောက်မှချန်တပ်ဖြတ်နေတဲ့အချိန်မှာရခိုင်နယ်ပေါင်းပါပြီဟာအသက်ရှင်ခြင်းအခွင့်အရေးကိုရရှိယူတာမကဘုရားသခင်ဘူကြီးဘုရားသခင်ရဲ့ဘူကြီးဤဒီလတတ်စကားတို့ယောရှုအပြင်ရခိုင်ရောက်ရှိလာတယ်မကြာခင်မှာတော်ဝင်အရှိမြင့်သားတို့ဖြစ်တဲ့ဆာမွန်ကမျက်စိကြပြီးချစ်ပြီးလက်ထပ်ပူတောင်းပြီးရခိုင်ကလက်ခံပြီးသူတို့ထိမ်းမြှားလက်ထပ်ပြီးသူဟာတော်ဝင်မင်းမျိုးမင်းွေတဲ့ကိုရောက်ရှိသွားတာတွေ့ရပါတယ်။အဲဒီတော့ဟေဘရဲခန်းကြီးဆက်ပြီးအငယ်30ပြီမှာပြီးတစားရခတ်တည်းတရှူတော့ကိုအဆွေဖွင့်ရင်လက်ခံတော့ကြောင့်မယုံကြည်တော့သူတို့နဲ့အတူမပြည့်စည်ပဲယုံကြည်ခြင်းအဖြစ်ချမ်းသာရည်။သူကလူမျိုးမတူဘူးဘာသာလည်းမတူဘူးတခါမှလည်းတွေ့ဘူးတဲ့လူမဟုတ်ခင်ဘူးတဲ့လူမဟုတ်ဘူးသူတို့အတွက်ငါဒီလောက်အနေများလေးရဘူးမဆောင်ရှောက်နိုင်ဘူးအဲဝတ်မပြုတ်နိုင်ဘူးဆိုပြီးညှဆမြင်ဆိုရင်ရာခတာဂျယ်ခေါမြူတိတ်တိုက်ပွဲမှာအတက်ခံမှာဖြစ်ပါလေဒါပေမဲ့ဒီဖျားသခင်ရဲ့လူတွေကိုအတက်နဲ့ယဉ်ပြီးသူဆောင်ရှောက်ခဲ့တဲ့ခါမှာဂျယ်ခေါမြူတိတ်တိုက်ပွဲမှာလူအလုံးတည်ကြည်ပြည့်စည်နေတဲ့အချိန်ခါမှာရာခတာကြံ့ကြံ့မှန်မှန်အသက်ရှင်ခွင့်သူရရှိရုံတည်းမကတော်ဝင်ရှိမင်းသားဆာမွန်ရဲ့မိဖုရားတော်ဖြတ်လာခဲ့ပါတယ်။ချက်တော်မိမကြီးကောင်မတို့ခွတ်တော်အတွက်ပေးဆက်ပါ။ခွတ်တော်အတွက်အနိနာခံပါ။ခွတ်တော်ရဲ့နာမကိုဆောင်းလျှောက်ပါ။ခွတ်တော်ရဲ့နာမကိုကြွေးကြော်ပါ။ခွတ်တော်ရဲ့ကယ်တင်ခြင်းတရင်ကောင်းကိုတယောမတယောထွက်၊တိုင်ဝင်တိုင်ထွက်၊တမျိုးဝင်တမျိုးထွက်လူအပေါင်းတို့ကြားမှုတဲ့ဒီယနေ့အဖို့ခပေးပါ။ဖျားရှင်ကြီးတင်တာတောင်းယူပြီးမမြုံမနိုင်တဲ့အခွင့်အရေးပေးသွားမယ်ယေရှုဘုရားအဲ့ဒီအတွက်ကြောင့်မလို့အလုံးဝမြောက်ဝန်းသာစရာဆိုတဲ့ခေါင်းစဉ်တည်ဆောက်လာတဲ့ဘုရားဖြစ်ပါတယ်အဲ့ဒီတော့ဗျာဒိတ်အခန်းကြီး3အငယ်20မှာငါဒီတကားရှိမှရိုက်ဝင်ခောက်ရည်နေအချင်းသူဒီတကားဖွင့်ဟန်သူသူရှိရတော့ငါဝင်၍သူနဲ့အတူစားတော့မည်သူဒီလည်းငါနဲ့အတူစားတော့ရလိမ့်မည်လို့ယေရှုခရစ်တော်ဘုရားကဖော်ပြတော်ပါတယ်ဒီနေ့ကျွန်တော်တို့နှုတ်ကပတ်တော်တရင်စကားကိုအွန်လိုင်းအဖြစ်တော့မဟုတ်ရဲ့ကျွန်တော်တို့အတန်ချင်းဆက်ကဖြင့်ဝီစာအဖြစ်တနည်းတစ်ပုံနဲ့ကျွန်တော်ကြားရတဲ့အခါမှာဒီရာကခွတ်တော်ရဲ့ကျွန်တော်နှလုံးတကားကိုခောက်တဲ့အတန်ဖြစ်ပါတယ်ဒီရာကိုကြားတဲ့အခါမှာစိတ်မခံပါစေပဲလက်ခံမယ်ဆိုရင်ရခတ်ကတရှူနှုတ်ကိုလက်ခံတကယ်လို့လက်ခံခြင်းဖြစ်တဲ့အတွက်ကြောင့်တဲမှာအခွင့်အရေးများစွာက
တဲ့ကိုဆောင်မြောက်နေပြီးအခွင့်အရေးများစွာရှိတဲ့နေပေကိုတင်ဦးတည်ရတော်သူတယောက်ဖြစ်သွားပြီ။ဟာလေလုယာဖျားဆင်ခေါင်းကြီးပေးပါစေ။အဲ့ဒီအတွက်ကြောင့်ယေရှုရဲ့ပေါင်းမြင်တော်မူခြင်းကိုခံတယ်ဆိုတာလူအပေါင်းတို့အတွက်အလွန်ဝမ်းမြောက်ဝမ်းသာစရာဖြစ်ပါလေ။ယုတ်တူစင်တို့ကိုကိုးကွယ်တဲ့မောဘအမျိုးသမီးယူဒာအာဗြံရဲ့မျိုးစုတော်ဝင်မင်းမျိုးမင်းတွေစီရင်ထဲသို့ဝင်ရောက်လာတာလေကျွန်တော်တွေ့ရပါလေ။အာမြန်ကနေဆက်တဆက်မြောက်တော့ဘောဇာရဲ့ခင်မွန်ဖြစ်လာခဲ့ပါလေ။ဟာလေလုယာထူထူဖြစ်လာပုံကကျွန်တော်တို့လေ့လာကြည့်တဲ့အခါမှာယူရာမျိုးဖြစ်တဲ့ခင်မွန်နဲ့တားနှယောက်ကိုဆုံးသွားတဲ့အဘွားကိုနော်မီနော်မီကယောက်ျားလည်းမရှိတော့ဘူး။ပြီးတဲ့အခါမှာတားနှယောက်လည်းမရှိတော့တဲ့အတွက်ကြောင့်မို့လို့သူ့ရဲ့နှကိုနေရဖြစ်တဲ့ယူဒာပြည်ဘက်လက်မျိုးကိုပြန်ဖို့သူဆုံးဖြတ်လိုက်ပြီ။သူ့နောက်ကိုလိုက်ဖို့ယူဒာကပြင်ဆင်နေတဲ့အချိန်မှာတင်ဟာအသက်လဲငယ်သေးတယ်။တင်ဟာမိဘစီကိုပြန်သွားပြီးနောက်အိမ်ထောင်ပြုတ်ခွင့်ကိုငါပေးတယ်လို့ပြန်သွားပါလို့နော်မီကပြောတဲ့အခါမှာယူဒာကပြောပြောတယ်ဆိုတဲ့အခါမှာကျမဒီကိုတော်နဲ့ဆုံးမရစေနဲ့နောက်တော့မလိုက်ပဲပြန်သွားစီခြင်းကမဖြစ်ပါနဲ့ကိုတော်သွားလေရာရာ၌ကျမသွားပါမည်ကိုတော်အိတ်လေရာရာ၌ကျမအိတ်ပါမည်ကိုတော်အမျိုးဒီကျမအမျိုးကိုတော်ဘုရားဒီကျမဘုရားဖြစ်ပါစီတည်ခြင်းမအပကိုတော်ကကျမကိုလည်းထာဝရဘုရားဒီထူမြတ်မကပြုတ်ပေါ်မူပါစီတော်လို့တက်စာဆူတဲ့စကားကိုနော်မီကြားလိုက်တဲ့ခါလုံးဝအိမ်ကိုပြန်ဖို့အချိန်ချင်းမပြောတော့ဘဲတတ်စင်မနောကိုလိုက်ခဲ့ပါလို့သူခေါ်တော်ခဲ့ပါတယ်။ယူဒာခံကျင်တဲ့အမြင်ဆက်ချောက်ဆက်ကုန်မှာတွေ့ရပါတယ်။ဤတော့ပြန်ယူဒာဟာယူရာအမျိုးအဖော်ကိုဖြစ်တဲ့နော်မီကိုလိုက်လာပြီးတနာကျင်နာဆိုဖြင့်ဘက်လင်မြို့ကိုရောက်တဲ့အခါမှာလူလီသေးမရှိစားစရာတောက်စရာအဝတ်တွေရှော်ပြီးစားစရာတွေရှာပြီးချက်ပြုတ်ပြီးကောင်းကောင်းမွန်မွန်သူဆောင်လျှောက်ခဲ့တယ်။အဲ့ဒီဆောင်းလျှောက်ခဲ့ခြင်းအားဖြင့်အာပြန်ရဲ့မျိုးယူထက်ကဆက်အဆက်မြောက်တော့တော်ဝင်အိမ်ရှိမေတ္တာဘောဇတ်ကသူ့ကိုတွေ့လိုက်တဲ့အခါမှာအလွန်တရာသဘောကျသွားတယ်။အော်သူဟာတခိုးလက်ဖြစ်တယ်အိမ်ထောင်ပြုတ်ပြီးသားဖြစ်တယ်ဆိုတာလေသူတိလျက်နဲ့ယူတာကိုသူတနာမိတယ်။ယူတာကိုသူချစ်မိတယ်။ချစ်မိတဲ့အတွက်ကြောင့်ယူတာကိုသူလက်ထထိန်ရပြီးအဲ့ဒီနေ့မှာယူတာဟာတော်ဝင်မင်းမျိုးမင်းတွေခေတ်ကအိရှိမင်းသားဖြစ်တဲ့ဘောဇာရဲ့မိဖုရားဖြစ်သွားခဲ့တယ်။ယေရှုခရစ်တော်ရဲ့မွေးဖွားရာလမ်းကြောင်းထဲသို့ဝင်ခွင့်ရတော်မိမတယောက်ဖြစ်လာခဲ့တယ်။ချက်ကုန်မိပါကြီးကောင်တော်ပါလို့ဖရားရဲ့လူတွေနဲ့ပေါင်းစည်ခြင်းဖရားရဲ့လူတွေအတွက်အနစ်နာခြင်းဖရားနဲ့ပတ်သက်သူအတွက်ပေးဆပ်ခြင်းဟာထာဝရဘုရားရှိတော်မှာအလုံးမအကျွန်ုပ်တို့ရဲ့အတ္တကပန်းကဲ့သို့လှပပြီးမွန်မြတ်သောအတ္တကဖြစ်ဘုရားရှင်ရဲ့မှတ်တမ်းတွေမှာကျွန်တော်ရောက်ရှိတော်မှာဖြစ်ပါလေ။ဟာလေလုယာဟောရာပန်ကာရာပါတိရှိမာသဲခန်းကြီး16ငွေ24မှာထိုအခါယေရှုကငါ၌စီကလူတော်သူဖြစ်ပြီးကိုကိုကိုရင်ပယ်ရမယ်။ကိုလက်ဝါးကား၌သူထမ်း၍ငါနောက်သို့လက်ရမယ်လို့ယေရှုဘုရားကပြောပါလေ။ယူဒာကသူ့တိုင်းပြည်ကိုဆွတ်လွတ်တယ်သူ့လူမျိုးကိုဆွတ်လွတ်တယ်ယဉ်ကျေးမှုကိုဆွတ်လွတ်တယ်မိဘကိုဆွတ်လွတ်ပြီးယူရာမျိုးဖြစ်တဲ့နာဝမီရဲ့နောက်ကိုသူလိုက်လာခဲ့တယ်ချက်တော်မိဘကြီးကမောင်မတော်အရာရာကိုဆွန့်ခွာပြီးအရာရာကိုကြောက်ခံပြီးယေရှုဘုရားကိုမျက်မှောက်ပြုကာဦးထိတ်တာကသူ့ရဲ့နောက်တော်ကိုလိုက်ပြီးသူ့ကိုဘဝအတွက်နံပါတ်1အမြဲဖြစ်စေခဲ့မယ်ဆိုရင်ယူတာကဲ့သို့ကျွန်တော်တို့တွေကဒီလောကမှာပဲထာဝရဘုရားသခင်ဒီမဟာအခွင့်အရေးတွေနဲ့ကျွန်တော်တို့ကိုပတ်ရပြီးကြိုဆိုပြီးသူ့ရဲ့လူယူနာလက်တော်ဖြင့်တနေ့တခြားဂုဏ်အပ်တည်ရှိတဲ့လမ်းပေါ်ကိုဆွဲခေါ်တော်မှာဖြစ်ပါလေ။ဟာလေလုယာ။ဘယ်တစီမဒီလဲအာဗျံဒါဝိခရစ်တော်ရဲ့မျိုးနွယ်မှတ်တမ်းထဲမှာရောက်ရှိလာတာကိုတွေ့ရပါလေ။ဘာကြောင့်လဲဘယ်လိုတွေ့ရလဲဆိုဒါဝိမင်းကြီးကဩရိယဤခင်မဖြစ်ပေါ်သောမိမတွင်ဘူး၍မတ္တမတ္တခံကြီးတိအငယ်ချောင်းမှာတို့တွေ့ရပါတယ်။တဆုံတူရဲ့ခင်ပွန်ဖြစ်မှုသူဒီမဲမျိုးမဲနွယ်မတ္တံတဲ့လိုဝင်ခွင့်တော့ရှိမှုခဲရင်ပါတယ်။ဒါပေမဲ့
ဝိရိယရဲ့ခင်မွန်ဖြစ်မှုတို့ပေတစီပါထာဝရဘုရားရဲ့စိတ်တော်တွေ့တယ်ဒါဝိမင်းကြီးဒါဝိမင်းကြီးရဲ့မိဖုရားဖြစ်လင်းတယ်ဒါဝိမင်းကြီးထံတို့ချင်းကတိုင်းချင်းကတိုင်းမှာမိဖုရားအမည်ဖြစ်မချင်းကပဲအစီခံတယောက်ဖြစ်တတလုံးဒါဝိရဲ့အတွက်ပေးဆက်မဲ့အစီခံတယောက်ဖြစ်အမြင်ချင်းကတဲ့အတွက်ကြောင့်အေယာကဒါဝိရဲ့စိတ်နှလုံးကိုအရေးပျော်စေခဲ့တယ်။အဲ့ဒီအတွက်ကြောင့်မလို့ဒါဝိကဘက်တစီပါတင်ကူတဲ့ကဖွားမြင်တော့ဒါဒီငါရဲ့နာမည်ကိုဆက်ခံရမယ်လို့ဂတိပေးသွားခဲ့တယ်။ကျွန်တော်မြေပါညီကောင်တော်တို့ယေရှုခရစ်တော်ဟာကျွန်တော်တို့ရဲ့ကယ်တင်ရှင်ကျွန်တော်တို့ရဲ့ကြီးစုရှင်ယေရှုခရစ်တော်ဟာကျွန်တော်တို့ကိုချစ်တယ်ကျွန်တော်တို့လည်းချစ်တယ်ဆိုပြီးရောရောနောနောလို့မဟုတ်ပဲယေရှုခရစ်တော်ဘုရားဟာကျွန်တော်တို့ရဲ့တခင်ကိုတော်နဲ့ပတ်သက်လာရင်တတလုံးကိုတော်အတွက်ပေးဆက်မယ့်အစီအဟံတယောက်ကဲ့သို့အဲ့ဒီတဘောကဲ့သို့ကိုတော်ကိုအမြဲချင်းကပ်ပြီးကိုတော်ကိုမြေနာဆွမယ်ဆိုရင်ကိုတော်ဒီကျွန်တော်တို့အပြည့်အစုံပြောတော့ကိုတော်ရဲ့စိတ်ရဲ့အစုံပြောတော့ပြီးကျွန်တော်တို့တွေကဒီလောကမှာပြည့်လင်းမဟာအခွင့်အရေးတွေကိုပြည့်စုံပေးသွားမှာဖြစ်ပါတယ်။ဒါဝိဂျေဆူဒီအတိုင်းဆောလမွန်ဟာခမည်းတော်ရာ၌ဆူဆံပြီးနန်းထိုင်လာခဲ့ပါတယ်။ဤတော့ဘယ်တစီမဒီအာပြာရဲ့မျိုးယိုတဲ့တော့ဒါဝိအဖြစ်ဝင်ရောက်လာပြီးကယ်တင်ရှင်ခရစ်တော်ရဲ့မွေးဖွဲ့ရာလမ်းကြောင်းတဲ့တော့ဘယ်တစီမပါဝင်လာခဲ့ပါတယ်။ဟာလေလုယာအထက်ပါရာခတ်တို့ယူတာတို့ဘက်တစီပါတို့ဟာလာယာလမ်းကြောင်းတွေကအာရစရာမရှိတော့လေဖျားခရီးလူတွေပေါ်မှာတက်စာရှိပြီးပေါင်းဖို့ပြီးနာခံပြီးအနစ်နာခံပြီးပေးဆက်ခဲ့တဲ့အတွက်ကြောင့်လို့အာဗျာမကယ်တင်ရှင်ခရစ်တော်ရဲ့မျိုးယုံမတန်တဲ့တို့သူတို့တွေဟာပေါဝင်လာရတာဖြစ်ပါလေအဲ့ဒီအတွက်ကြောင့်လို့လေဆာလံစရာကကိုတော့ကိုကြောက်ရွံ့တော်သူပေးတော်မူသောဩဝါဒကိုနားထောင်တော်သူရှိသမျှတို့နဲ့အကျဉ်းုံပုံဖော်တတ်ပါလေလို့ဒါဝိကစာလံ139အပိုင်ငယ်63မှာဖော်ပြခဲ့ပါလေ။ထာဝရဘုရားကိုကြောက်ရွံ့တော်သူပေးတော်မူသောဩဝါဒကိုနားထောင်တော်သူရှိသမျှတို့နဲ့ပုံဖော်တတ်တယ်။ချက်ပေါင်းမြေပါညီကောင်တော်တို့အကျဉ်းတို့တို့ရာဘုရားကိုအရေးမထားတော်သူဖရာရဲ့အမှုဆောင်တွေကိုမထင်မဲ့မြင်ပြုတ်ခဲ့ရတော်သူ။ထာဝရဖရာကိုလုံးဝစိတ်မဝင်စားတော်သူတွေနဲ့ရောရောနောနောမပေါင်းဖော်မိဘူးလို့ပါလေ။ဒါဝိကဲတော်ဖရာကိုချစ်တော်သူ။ဖရာနိုင်မှုလျော်တော်သူ။ဖရာယူယူတော်သူတွေကိုတော့အတွက်အကောင်းဆုံးသောပေါင်းဖော်တွေအရှိခေပေါ်နေဖြစ်ပါလေ။ချစ်တော်မြေပါညီကောင်မလို့ဒီနေ့ဒီချိန်မှာထာဝရဘုရားသခင်ရဲ့မျက်မှောက်တော်မှာထာဝရဘုရားမျက်နှာရမှုစိတ်တော်တည်ဖို့ကလွယ်လို့လောကမှာကျွန်တော်တို့အတွေ့ဘယ်ရာမှအရေးကြီးအရေးပါတဲ့အရာမရှိခဲ့ပါဘူးမေတော်မာရိယာစိတ်နှလုံးဖြူစင်တော်သူကိုတော့ကိုအလေးအနက်အရေးထားတော်သူလုကာခန်းကြီးတည်းအငယ်38မှာတွေ့ရပါတယ်အလူတော်ဒီကျမနိုင်ဖြစ်ပါစေအလိုရှိသည့်အတိုင်းအပြူကညာအပြူမတရားအိမ်ထောင်မပြုတ်ပြေးတော်သူတယောက်ကကိုယ်လွယ်မယ်ဆိုတာယူရချင်းချင်းမူကလည်းလက်မခံဘူးယူရပါတာကလည်းလက်မခံနိုင်ဘူးရတ်ရွာတိုင်းပြည်မိမိနယ်ပယ်ကလည်းလက်ခံနိုင်တဲ့အမှုမျိုးမဟုတ်ခဲ့ဘူးလူတကာရဲ့အထင်လွယ်ခြင်းမုန်းတီးခြင်းခံရမယ်အမှုတစ်ခုနဲ့ဘုရားရှင်ကသူ့ကိုခံနာတာဖြစ်ပါလေဘယ်လိုပဲဖြစ်ဖြစ်ယောက်ျားမယူသေးပြီမဲ့ကိုဝင်လွယ်မယ်ဘုရားသခင်ကလူတော်ဖြစ်တယ်ဆိုရင်ဆိုပြီးလိုက်လဲဆောင်တခါပြီးသူကိုဝင်ရလာခဲ့တယ်ဒီလူမျိုးအလူတော်ဝင်ခံတတ်တယ်အနိနာခံသူအစစ်တဖြစ်နေတယ်မာရိယာရှင်းစားထားတဲ့ခါမှာလဲပုပ်ကရသူ့ကိုချစ်တဲ့လူတိုင်းကိုဟာဟာနဲ့လိုက်သွားပြီးချစ်တာမျိုးမဟုတ်ပဲသူတော်ကောင်းဖြစ်တဲ့ရောတာကိုမိမိရဲ့တရူသားကောင်းမဖြစ်တမ္မာလေမာရီဖြစ်တယ်အဲ့ဒီသူတော်ကောင်းယောသကကိုဝင်ဆောင်တယ်ဆိုတာပြီးတဲ့ခါမှာငါလက်ပြနဲ့တော့မတူသေးပဲဘယ်လိုလုပ်သူကိုဝင်ရလာခဲ့တယ်လဲအဲ့ဒီအတွက်ကြောင့်တူတူတိတ်တိတ်နဲ့သူ့ကိုကြွားဖို့ကြွားရှင်းဖို့သူစဉ်းစားနေတဲ့ချိန်ဘုရားသခင်ကောင်းကင်တမန်ကမာရီကိုထိတ်တဲ့ရမယ့်အကြောင်းကိုမစိုးရိမ်နဲ့သူ့ကိုယ်ကတတ်ရှင်းသောဝိညာဉ်တော်ကြောင့်ဖြစ်တယ်
ယောသားကဒီအရာကိုတည်တဲ့အခါမှာလိုက်လဲဆိုတဲ့အခါဒီမာဗီကိုကောင်းမွန်စွာလက်ထပ်ပြီးမာဗီကောင်းမွန်စွာမွေးမချင်းလက်ပြားနဲ့တော့မတူပဲကောင်းမွန်စွာစားစရာတောက်စရာပြီးဆောင်လျှောက်ခဲ့တာကိုတွေ့ရပါတယ်အဲဒီတော့ဘုရားသခင်ကိုယုံကြည်လေးစားပြီးသူတော်ကောင်းဖြစ်သောယောသားနဲ့ဘုရားရဲ့အလိုတော်ဝန်ခံတတ်တဲ့မာဗီတို့ယနေ့မောင်နာအားဖြင့်သူတော်သူငယ်တော်ယေရှုခရစ်တော်ဟာဘောမြင့်ခြင်းကိုခံပြီးဖက်လက်မျိုးလွားစခွင့်မှာတိတ်ထားခြင်းခံတာဖြစ်ပါတယ်။အဲဒီတော့ကေတင်ရှင်ရဲ့လူစားတိကိုခံယူပြီးဘောမြင့်လာဖို့လူအပ်တဲ့ရုပ်ခန္ဓာကိုမာရီအဖင်ထာဝရဖျက်တိဆောက်လာတာတွေ့ရပါတယ်။ဒီနေ့ဒီချိန်မှာလည်းဖျားသခင်ရဲ့ကြီးမားသောရှင်မကိန်းဟာကျွန်ုပ်မြန်မာပြည်မှာကဘာမှာရှိတဲ့မြန်မာလူမျိုးမှတမယအတွက်ကဘာတို့ကဘာသာအတွက်ဝမ်းမြောက်ဝေယာတည်ခေါ်ဘုရားရှင်ဘုံထိတ်ချမှုကျွန်တော်တို့တွေဟာအစင်တက်မာပြီးကဲ့သို့ယူတာကဲ့သို့ဒေသစီပါကဲ့သို့ရခတ်ကဲ့သို့ဖျားအတွက်အမြင်အစင်တက်မိနာခံပေးစပ်ကျွန်တော်တို့တွေကအစင်တက်ဖြစ်နေခဲ့ပြီဆိုရင်ဘုရားခင်ရဲ့ဝိညာဉ်တော်တကူဘုရားခင်ရဲ့အကြံစီဟာကျွန်တော်တို့အပြည့်စည်စင်လာပြီမြတ်စွာဘုရားတို့တွေကထာဝရဘုရားကိုမြင်ခြင်းကိုပြန်တွေ့ခံစားရမှာဖြစ်ပါလေလူအပေါင်းတို့ရဲ့အဖြစ်ကြွေးသေးခြင်းကိုပေးဆက်တဲ့လူသားတိကိုခံယူတဲ့ခရစ်တော်ဒီတခါသည်အတေခါတော်မူခြင်းအပြင်ထာဝရပြည့်လွတ်ခြင်းထာဝရကယ်တင်ခြင်းဒီအရာတွေကိုလူအပေါင်းတို့အတွက်လှုပ်ဆောင်ပြီးသွားပါပြီ။အီယာလူတိုင်းကြားရမယ်အတော်ဝမ်းမြောက်ဝမ်းသာစရာတည်င်းဖြစ်ပါလေ။အားလုံးဖြာရှင်ကောင်းချီးပေးပါစေကြည်စုတည်းပါလေ။This is the day that the Lord has made. Pay out can see in any. This is the day that the Lord has made. Ya nee di wa myaw ya nee. Yeah. This is the day that the Lord has made. Pay out can see in any. Hallelujah. This is the day that the Lord has made. Ya nee di wa myaw ya nee.See you then.